ကျောင်းကောင်းနေကြီးလေးဦးကျော်ဟေကန်ထရီဝစ်စုံနဲ့တွေ့ရတယ်လို့ပဲအယူချောင်ကိုရရှစ်စဲပဝေးကျင်ကတူတူဆိုခဲ့တဲ့အမုံမျက်လုံးတစ်ချင်ကိုဇော်မင်းဦးကရော့ပလိုက်ပြီဗျာအရန်ကောင်းပါတယ်ကြီးလေးကဲကိုရဲလေးပထမဆုံးပြောပြပါဦးဗျာရမ်းပါလေ အမရော မြန်မာအိုင်ဒယ်တယောက်ကိုစင်မြင့်မှာတွေ့လိုက်ရပြီလားလို့ထင်ရပါတယ်။ဆက်ပြီး Thank you. Okay, thank you.